ဟုတ်ကဲ့ကျွန်တော်ကကျွန်တော်တို့တခိုင်လို့ရှိရင်အေးမြင့်မှာရုံမြင့်တန်ကြအငြင်းပေါ့အဲ့မှာဆိုရင်ကျွန်တော်ဦးလေးမောင်တို့ကျွန်တော်ဦးလေးမောင်ဥစုပ္ပဒါကျော်ထူးအေးရအောင်ပန်းဆိုပြီးတော့တွဲပြီးပေါ့နော်ဆိုတော့အဲ့မှာဘာသာတွေ့လဲဆိုဦးလေးမောင်တော့သူကဟိုနေပေါ့သူယောဂနဲ့သူကွယ်လွန်သွားရှာတယ်ဥစုပ္ပဒါကြီးကြတော့သူအသက်ကြီးသွားတယ်လို့သူတွေကထင်ပြီးတော့ခေါ်မရိုက်ကြအောင်
ထိုင်တော့လိုက်သွားဝဲလိုက်တော့မနေ့တောင်ညတောင်မနေ့တောင်ညတောင်လည်းပေါ့တော့စိတ်ကြရောကနဲ့သူကကွယ်လုံးသွားရရှာတယ်အဲ့ဒီလိုပဲဦးကျွန်တော်ဒီလူရှင်တော်တော်များများကျွန်တော်ကြည့်ရမှာသူတို့တွေအသက်ဘယ်လောက်ပဲကြီးနေကြီးနေအနုပညာအလိုလိုနေရရင်သူတို့စိတ်ကလမ်းဆန်းနေတယ်ဒီထဲမှာပဲသွားလာလှုပ်ရှားပြောနေတာပြောနေတဲ့ခါကျတော့ဟိုအုပ်စုတွေနဲ့ဟေးလာဝါလာနောက်ရပြောင်းဆိုဒီထဲမှာตายရင်သူ့
ကျွန်တော်ကြီးစားတယ်ကျွန်တော်ရှိမှလည်းတွေ့ကြတာဟုတ်အဲ့တော့ကျွန်တော်ခုနလိုပေါ့ဟိုသူတို့နေထိုင်မကောင်းဖြစ်နေတဲ့လူရှင်တော်တွေအကုန်လုံးကျွန်တော်ဘယ်လိုနီးနေပံ့ပိုးကူညီရမလဲပေါ့ဆိုတော့အခုကအခြေအနေကြပါဖြစ်တယ်ဆိုတော့ကျွန်တော်လည်းစကားတွေမရတဲ့ကြတော့တောင်းပေးမြောက်ပေးမကန်နိုင်ဘူးဖြစ်နေအဲ့တော့ကိုတန့်နိုင်တဲ့နီးလေးနဲ့ပေါ့ကိုပြောလို့ရမယ်ခွင့်လေးပေါ့ရှေ့မ
channel channel key ma bo pin ne bon so le season le ma a lu chano u ma win lo naw kuna lo u mo jaw lo on ne ma cha mai kaun ne lu chano yi di yo cha mai ma kaun ne lu chano di yo ho a kon lo kaun ne lu ma kaun ne lu miss day lo pi lo da bai ho balaw nung bo no ya de na bai law ya ya so tu lo le tung mo swa bo ya naw ho ta kin na le tu lo le sait chan daw daw nga lo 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 ba le tu lo chin chin le pyan tui ya da bo bya tu lo di ta ji pu jaw ba ma tui ya da ga เจ้าหน้าที่จ้างมาอีกมากองหลุตวยล่ะดีหลุตวยล่ะกีฬาหน้าดิพี่ตัวนอกก้องๆหมุนเลยตัวมาสกาเปล่าจริงไม่อยากเอามาตะจี้ปู่โซไว้จ้ะเหรอดิหลุกวนเปล่าจ้ะเหรอเตี่ยวนอกแห่เปล่าเองเนี่ยตัวอลุเล้เนี่ยจ้ะเหรอไอ้อลุเล้เนี่ยจ้ะเราตัดแห่เนี่ยบักก็ยัดตีไปตัวไอ้ยีทาไปตัวโหตะเนี่ยเอียเอาจ้ะเราพุ่งใส่ไล่ตาไอ้หลุตัวเปล่าทาเนี่ยตะบัดมาป่ะเนาะใบยัดย้ายมันมันเนาะไม่ตีได้ป่าวเอาหลาแม้โกลาบัน
ကျွန်တော်တို့ဟိုအောင်ဆောင်ကမှာဘောလုံးကန်ကြတယ်ရမုံဝေးပေါ့နော်အဲဒီနှစ်ကတော့ဘယ်မှစပွန်ဆာမရှာသေးဘူးဘာလို့ဝင်ကြီးစီသွားပြီးတော့ကိုကြီးတောင်းပေါ်တခါပဲကောင်းပါဝင်တခါဆိုတော့အခြေအနေမကောင်းဘူးလေအဲ့တော့ဘယ်ဘက်လက်ရမလဲပေါ့စဉ်းစားနေတော့အခုအစီဝေးလက်ကျွန်တော်မီတင်တွေထိုင်တက်ပြီးတော့လူရှင်တော်တွေပေါ့ငါတို့ဒီလူကြီးတွေအတွက်ကိုဘယ်လိုဆက်လို့ကောင်းမလဲပေါ့ဆိုတော့အစ
ตะหีทะหาเนี่ยเผาะปิ๊กได้ลุชินรอยีดิยกชินจ้ะรอเลยยกชินอ่ะนี่ปิดัดจีสีอ่างหาเดียวชินสิตัดจีก็ได้ลุชินรอยีดิอะแล้วตรุฤดิอู้ฉิงกันมากำมันเมียนลำมันเมียอะกูว่าแม่จำมาอีรอสีบ้าอีรอกูลงอ่ะเชยใหญ่นี่บาดิอะแล้วตรุฤดิก็บ่าดิโอ้นาเลซานาปี้ดอปิดัดจีเมียครับล่ะลุจินต้านจีเนี่ยสีลิเมียชิเกดิตะราสีเมียปอกเกดิชิดอ ตะจีลุชินอมยาด้วยลุแกจีเนี่ยสีลีดิงารู้รอดีลุยีดิงารู้ตะผัดตะล้านไหนตะลอลีตู่เมเฮ้สุดะเซมิวลีเมียหวยไงจนเอาเสร็จตัวบ่ครับ